တဲ့ကိုမေးချတဲ့မေးခွန်းတွေထဲမှာ online class နဲ့ offline class ကဘာတွေကွာခြားလဲပေါ့နော်အဲ့လိုမျိုးမေးတဲ့မေးခွန်းတွေလည်းရှိတယ်အဲ့ဒါကြောင့်မလို့ချက်ကအခုလိုမျိုးဗီဒီယိုလေးနဲ့လုပ်ပေးလိုက်တယ် online class နဲ့ offline class ကဘာတွေကွာလဲဆိုတော့ကွာခြားချက်တွေရှိတယ်လို့တူညီတဲ့အချက်တွေလည်းရှိတယ်အရင်ဆုံးချက်ကကွာခြားချက်တွေကိုပြောပြပေးမယ်နော်ကွာခြားချက်ကကြတော့ခြေတို့ဒီ online class မှာဆိုလို့ရှိရင်တော့ခြေတို့ကဘာသာရပ်အလိုက်ကိုသင်တာဖြစ်တယ်အပြင်သင်တန်းမှာကကြတော့ခြေတို့က level အလိုက်သင်တယ်အဲ့ဒါလေးကွာဘာသာရပ်အလိုက်မှာဆိုလို့ရှိရင်တော့သူ့ဘာသာတစ်ခုမှာဆိုလို့ရှိရင်ခြေရဘယ်နဲ့ထည့်မလဲပေါ့အဲ့လိုပုံစံမျိုးနဲ့သင်ပေးတာအပြင်သင်တန်းမှာကကြတော့ level အလိုက်မှာကကြတော့အခုချိန်ထိဆိုရင်ခြေက level 3ခုခွဲထားတယ် level တစ်ခုမှာဆိုရင်အထက်20နီးပါးပါဝင်တယ်အဲ့ဒီမှာဆိုရင်ခြေတို့ကအကုန်လုံးမျှတာပေးတာကွာအင်ဂျီပိုင်းပါတယ်ဘောင်းမီပိုင်းပါတယ်ခေါင်းဝစကက်အဲ့လိုပုံစံမျိုးပေါ့မျှပြီးတော့ထည့်ထားပေးတာ level 3ခုရှိတယ်ဒါကကြတော့ level အလိုက်ပေါ့နော်အဲ့ဒါပြီးသွားရင်ဒါကခြေတို့နောက်ထပ်တိုးလာတဲ့သင်ငန်းစာတွေဆိုလို့ရှိရင်ခြေတို့ကဥမာမျိုးပရာဆိုလို့ရှိရင်မျိုးပရာတီးတန့်ဆိုပြီးတော့ထည့်ထားပြီးတယ်အဲ့လိုမျိုးလည်းရှိတယ်နော်level 3မှာလည်းမျိုးပရာ design တင်တာပါတယ်အဲ့ဒါအပြင်ကိုမျိုးပရာကမှတီးတန့်တက်ချင်တယ်ဆိုရင်လည်းမျိုးပရာတီးတန့်ဆိုပြီးတော့အတန်လုပ်ပေးထားတာဒါကကြတော့အပြင်တင်တန်းမှာပေါ့နော်ပြီးတော့ရင်ခြေတို့ဒီတင်တန်းကြီးတွေတင်ကြားတဲ့သင်ငန်းစာပုံစံတွေမတူတာနဲ့အမျှတင်တန်းကြီးတွေကလည်းမတူညီဘူးonline အတန်းနဲ့အပြင်အတန်းကသင်ငန်းစာတူရင်တော့မှပဲတင်တန်းကြီးတွေမတူဘူးဒါကကြတော့ချက်စီမှာမဟုတ်ဘူးဘယ်မှာပဲဖြစ်ဖြစ်ဒီလိုပုံစံပဲဒါကကြတော့မတူညီတဲ့အချက်တူညီတဲ့အချက်ကကြတော့ခြေတို့ဒီonline မှာပဲတင်အပြင်တင်တန်းမှာပဲတင်သင်ကြားတဲ့နည်းစနစ်ကတူတယ်သင်ကြားတဲ့ပုံစံတူတယ်ပြီးတော့ရင်သင်ပေးတဲ့ဆရာကလည်းတူတယ်ဟုတ်ပြီနော်ဆရာကတော့စက်ချက်ပညာရေးတွေကိုလွယ်ကူတဲ့နည်းစနစ်နဲ့အချိန်တိုအတွင်းမှာအမှန်တကယ်တက်မြောက်အောင်သင်ကြားပေးနေတဲ့ဒီချက်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်နောက်ထပ်သိချင်တဲ့မိကွန်းတွေရှိရင်လည်း comment မှာမှတ်လာပြီးလို့ရပါတယ်